ဟူးဦးစားပေးလို့မဖြစ်သေးဘူးလုံုံကြီးချိုးပေါက်တယ်ဆိုတာဟာဒီမှာနော်ခရိုင်ရောက်တောက်တောက်ဒီကိုထားတာဒီမှာအမျိုးရင်းဆိုင်ရနှပ်ချလိုက်တာလေအော်ကြည့်ဘူးနေရလားတိတော့မတိလိုက်ဘူးဟာဘူးလားဟေးလာနီးဘလို့ဝက်လာလေ ตุลาจีดาฮะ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 
قبل الجوه يا هاشي يا بايد رولا قوز تاسي ချောက်ကလေးကလေတတ်တတ်ကိုချောက်တယ်အချောက်မလေးပါကွာမင်းလိုက်ချင်နေလိုက်တာမှာမင်းကလေးတစ်ခုလိုက်ချင်နေတဲ့အတိုင်းဟောပါပြီလားဟောမင်းကွာဟေးရမင်းရောက်ကြရောက်ကြတယ်အဲ့လိုစကားမျိုးနဲ့ပြောနေတာမင်းမရှက်ဘူးလားဟေးတော့ပါဒီမှာမင်းလည်းလုံးပေးတာကြီးအချစ်စင်ဟာ